بسم الله الرحمن الرحيم الحمد لله الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا ورزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين وجعلنا لك عابدين مخلصين خاضعين مسلمين مؤمنين يا رب العالمين أما بعد chicken liza yudi adami ba mya ni ko monoma mya ni nge ni ma nge mya khmya assalamu alaikum wa rahmatullahi wa barakatuh alhamdulillah alhamdulillahi rabbil alamin aya ya alon ko phan sin mwe myu jwe mwe saung shao thain chu ku ke do mu ro tabadi do ibada kha wo ku ke mu khan dai do mu ro allah hu shin mye ko chano ro u zwa chin mon thaw ba na jesu pyu chin ko yu so ba de Alhamdulillah shime maham kiyu na ro phin chano ro di ni alun nyama a ye ji de ilmu tawhidi tawhid Allah shime da ba di a ibadah kha wu ku ke khan dai ga mu de ati binya ko chano ro lila ma phit ba de Alhamdulillah alun nyama mu mye la de binya ye ba a ro chano ro a tong pyu ni de ကျွန်တော်ရဲ့တင်ယွန်းညွန်းနန်းစာအုပ်ကတော့ကီတာဘူတော်ဟိဒ်တော်ဟိဒ်ကျမ်းဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့တင်ငန်းစာနှစ်ခုမှာဒီကီတာဘူတော်ဟိဒ်ရဲ့ညီတန်းအပိုင်း1နဲ့အပိုင်း2ကိုကျွန်တော်တို့လေ့လာခဲ့ကြတယ်ကီတာဘူတော်ဟိဒ်ကျမ်းရဲ့အပိုင်း1အပိုင်း2ညီတန်း1နဲ့2အပိုင်း1အပိုင်း2ဆိုပြီးတော့ကျွန်တော်လေ့လာခဲ့ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အလာဘာရကတိလာအလ္လာဟူရှိမေအီကောင်းချီးမင်္ဂလာကိုမျော်ကိုပြီးတော့ကျွန်တော်တို့ဒီနေ့ဒီကီတာဘူတော်ဟိဒ်ရဲ့အခန်းတွေကိုဒီနေ့ကျွန်တော်လေ့လာမှာဖြစ်ပါတယ်အင်ရှာအလ္လာဟ်ကံလဲအဲ့တော့ဒီအခန်းတွေကကျွန်တော်ရဲ့ဒီကီတာဘူတော်ဟိဒ်ဂျန်ပြူတဲ့ပုဂ္ဂိုလ်ကျန်ပြူတဲ့ပညာရှင်ရှေခ်ူလ်အစ္စလာမ်မိုဟမ်မဒ်ဘင်အဗ်ဒီလ်ဝါဟာဘ်ရဟီမဟူလာသူဟာအခန်းတင်မှာခေါင်းစဉ်အနေနဲ့ဗာဖြောဖော်ပြထားတယ်လို့ဆိုလို့ရှိရင်ဘာဘူဘယနီဖောဒလီတောဟီဒီဝမာယူကာဖီရူမင်အဇ်ဇနူဘ်တောဟီဒ်ရဲ့ထူးမြတ်မှုတောဟီဒ်အလ္လာဟ်ရှိမဲ့တပါးဒီတာနေအိဘာဒါခောက်ဝေမှုခံလိုက်တယ်ဆိုတဲ့တော်ဟိယုံကြည်မှုအလ္လာဟ်ရှိမဲ့တပါးဒီအားပဲခောက်ဝကိုယ်ပဲမှုပြုခြင်းတော်ဟိရဲ့ထူးမြတ်မှုပြီးတော့ဒီတော်ဟိကပြည့်မှုအကုသိုလ်တွေကိုပယ်ဖြတ်ပေးတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးအခန်းတစ်မှာဒီကဲလိုကောင်းစဉ်ကိုဖော်ပြထားပါတယ်ဒီအခန်းမှာဒီစာရေးတဲ့ပုဂ္ဂိုလ်အီမာမ်ကြီးကကုရ်အန်ကျမ်းတော်မြင့်တယ်နေပြီးတော့အာယတ်တော်တစ်ပတ်ဆူရတ်ူလ်အန်အမ်အာယတ်80နှစ်အဟာဒီသ်တော်လေးပုဒ်ကိုတင်ပြထားပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီဟတ်အာယတ်တော်တစ်ပတ်နဲ့ဟာဒီသ်တော်လေးပုဒ်ကိုအတူတူကလေ့လာကြမှာဖြစ်ပါတယ်အင်ရှာအလ္လာဟ်ဟူတာအလ။အဲ့တော့ဒီအခန်းတည့်ရဲ့အကြောင်းညာကဘယနုဖောဒလီတောဟီဒီတောဟီဒ်လာအီလာဟာအီလာလာအလ္လာဟ်ရှိမဲ့တပါးဒီတာဒီခါဝူကိုယ်ပဲခံထိုက်တော်မူတယ်အလ္လာဟ်ရှိမဲ့မှာလွဲ၍အခြားမိတိခံထိုက်ကိုယ်ပဲခံထိုက်တဲ့အရာအရှင်ဝေးလုံးဝမရှိဘူးဆိုတဲ့ယုံကြည်မှုအလ္လာဟ်ရှိမဲ့တပါးဒီအားပဲကိုယ်ခါဝူကိုယ်ပဲမှုဒီသူရဲ့ထူးမြတ်မှုနဲ့ဒီကလီမတ်တောဟီဒ်နဲ့အလ္လာဟ်ရှိမဲ့တပါးဒီကိုဒါရင်အီဘာဒါခါဝူကိုယ်ပဲမှုပြုရှင်ဒီကျွန်တော်တို့ဒီလိုတောင်ကျူးလွန်ခဲ့တဲ့ပြည်မှုတွေကိုအလ္လာဟ်ရှိမဲ့ကပယ်ဖြတ်ပေးတဲ့အကြောင်းဟန်ဖြစ်တဲ့အကြောင်းကိုအရတော်တပိုင်နဲ့အထောက်အထားပြပြီးတော့ဟာဒီသ်တော်၄ဘုတ်နဲ့အထောက်အထားပြပြီးတော့ကျွန်တော်ကိုဒီအီမန်ကြီးကရှင်းပြထားပါတယ်အဲ့တော့ကျွန်တော်တို့ကြည့်ကြရအောင်အရတော်တပိုင်ကတော့ဆူရတ်ူလ်အနမ်တားကောင်များကန္တာပေါ့နော်အ
ကဏ္ဍနံပါတ်6ဆိုတော့နံပါတ်6မြောက်အာယတ်တော်80နည်းနည်းမှာဒီတောဟီဒ်လာအီလာဟာအီလာလာဟူအလ္လာဟူရှိမမလို့ချာမီဒီကိုပဲခံထိုက်တဲ့အရှင်ဝိယမရှိဘူးနှုတ်ဆောင်နဲ့ဖတ်တယ်နှလုံးသားနဲ့ယုံကြည်တဲ့ခန္ဓာကိုယ်နဲ့လက်တွေ့ဘဝမှာလိုက်နာကျင့်သုံးတယ်ဆိုတဲ့တောဟီဒ်ရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးတော့အလ္လာဟူရှိမကကိုအန်ကျန်အမြင့်ထဲမှာမြောက်များစွာအမိန်တော်အာယာတော်ထဲမှာဖော်ပြထားတယ်။အီမမ်ကြီးကဒီအာယာတော်တစ်ပိုက်ကိုအထောက်ထားအနေနဲ့ဒီသင်္ကန်းစာအတိရဲ့ထောက်ထားအနေနဲ့ဖော်ပြထားတယ်။ဒီအာယာတော်ကတော့အလ္လာဟ်ရှိမေကံမိန်တော်မူလေ။အာဥဇူဘီလာဟီမီနရှိုင်တာနီရာဂျီမ်الذين آمنوا ولم يلبسوا إيمانهم بظلم أولئك لهم الأمن وهم مهتدون سورة الأنعام تاقوم يا جانا آية الوشي سنين تبقى الذين آمنوا تدودو لي آمنوا إيمان تاويم جي بجاري إيمان ယုံကြည်မှုပြုခဲ့ကြတယ်။ إيمان ဆိုတာကယုံကြည်တယ်ဘာကိုယုံကြည်တာလဲ။အော်လာဟုရှင်မြတ်မှာအပအတိအချမ်းမီဒီကိုယ်ကခံတဲ့အရှင်ဝိယမရှိဘူးဆိုတာကိုယုံကြည်တယ်။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အဒီအော်လာဟုရှင်မြတ်ဆေလို့တမန်တော်ကိုယုံကြည်တယ်။ပြီးတော့ إيمان ရဲ့ Arrogance အလ်အီမန်အစစ်တာဘုနောအီမန်ရဲ့မှန်တဲ့၆ရာလုံးကိုယုံကြည်တယ်မလာအီကကောင်းကြီးနမများများကိုယုံကြည်တယ်ဒါတွေအားလုံးလမ်းချွန်ပါတယ်ဝါရှ်မေချန်ကများအလ္လာဟ်ရှ်မေတက်ဒီရ်ကဒရ်အလ္လာဟ်ကဒရ်နဖူဇာတ်တမပီကဖြစ်တာကိုယုံကြည်တယ်ပြီးတော့အလီယောမူလအခီရ်ကိယာမတ်နေ့ကိုယုံကြည်တယ်အဲ့ဒါလို့အလဇီနာအမန်ထိုအီမန်တက်ဝင်ယုံကြည်တော်သူများသည်ဝလမ်ယလ်ဘီဆူအီမာနဟုသူတို့ရဲ့ယုံကြည်မှုကိုဘီဇူလ်မင်းမတရားမှုနဲ့မယောဆက်ကြဘူးမယောတော့ကြဘူးဒီနေရာမှာဇူလ်မင်းဆိုတာမတရားမှုဆိုတာကအလိုတဘောကအရှိရကူဘီလာအလ္လာဟူရှင်မြတ်အားတစုံတရာဖြင့်တူပနိုင်ရှင်ကိုးကွယ်ခြင်းကိုဆုလိုခြင်းဖြစ်တယ်သူတို့ကြောင့်ဒီအာယတ်တော်ကိုအာယတ်တော်ကြားလာတဲ့အခါမှာအဗ်ဒူလာဘီမစ်ဦးဒ်ကရာဒီအလာဟူအန်ဟူသူအဆင်ပြေနေဒီအဲရောကြားလာတဲ့ခါမှာအဆဟာဘတ်ရာဒီအလာဟူအန်ဟွမ်တဝါကာဂျီမြာကဖအိယူနာလမ်ယဇ်လင်နဖ်ဆဟူကျွန်တော်ကမိမိကိုမိမိမတရားမပြုလုပ်မိတဲ့မပြုမှုမပြုလုပ်ဘူးတဲ့လူမရှိပါဘူးဆိုပြီးတော့ပြောကြတယ်လူတိုင်းဟာမတရားပြုလုပ်မှုပါဇန်နဲ့တော့လကောင်းလားခန္ဓာကိုယ်နဲ့တော့လကောင်းမတရားမှုဆိုတာလူတိုင်းဟာပြုမိတတ်တယ်ပြောမိတတ်တယ်အဲ့တော့ဆရာဘတော်ကကြီးများကစိုးရင်တကြီးနေပေါ့နော်ဟာကျွန်တော်တည်းကနေပြီးတော့ဘုသူဟာကိုယ့်ကိုယ်ကိုမတရားကျူးလွန်အမိတဲ့လူဆိုတာကဘုသူမှမကျူးလွန်တဲ့သူကမရှိဘူးပေါ့နော်လူတိုင်းဟာမိမိကိုမိမိမတရားပြုမိကြတာပဲဆိုပြီးတော့စိုးရင်ကြတဲ့အခါမှာကိုရောမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကရှင်းပြတယ်ဆရာဘတော်ကကြီးများကဒီ ظلم ဒီအာယတ်တော်မှာပါတယ်ဒီ ظلم ဒီ ظلم ဆိုမတရားမှုဆိုတာကတဲ့ဟာလာဘာကိုဆိုလို့လဲဆိုလို့ရှင်အလ္လာဟ်ဟူရှိမေကဆူရာတူလူကမန်အာယတ်တော်ဆက်တော်မှာမိန့်တော်မူတယ်အင်နာရှ िर्क လ ظلم အာဇီမ်မောချအရှ िर्क ဘီလာအလ္လာဟ်ရှိမေအာတဇုံဒီယာဘီတူပါနိုင်ရှင်ချင်းဒီအကြီးမားဆုံးတော့လာဇူလ်မွန်အာဇင်ကြီးမာတော့အကြီးမာဆုံးတော့မတရားမှုဖြစ်တယ်အဲ့တော့ဒီအာယတ်တော်မှာအလ္လဇီနာအာမန်တို့ထိုသူတို့ဒီအီမန်တက်ဝင်ယူခဲ့ကြတယ်ဝါလမ်ယလ်ဘီဆူအီမာနဟွမ်ဘီဇူမီအဲ့လိုအီမန်တက်ဝင်ယူပြီးတဲ့နောက်မှာဆိုလိုတာကနှုတ်ရှာနဲ့အီလာဟ်အင်လလာဖယူတဲ့နှလုံးသားနဲ့ယုံကြည်တဲ့ခန္ဓာကိုယ်နဲ့လည်းလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်များဟာသူတို့ရဲ့ယုံကြည်မှုကိုဟာလာပြဇုံမင်းအရှိရကုနဲ့မယောဆက်ကြဘူးဆိုလိုတာကအရှိရကုမကျူးလွန်ကြဘူးပေါ့နော်အလ္လာဟ်ရှင်မင်းနဲ့အတူဘယ်အရာနဲ့မှတူပါနိုင်ရှင်ပြီးတော့ခောက်ကိုကုကွယ်မှုမပြုကြဘူးအလ္လာဟ်ရှင်မင်းတပါးဒီကိုပဲတီးတန့်ခောက်ကိုကုကွယ်မှုပြုကြတယ်ဥလာအီကာအ
ဲ့ဒါလိုလူမျိုးအတွေ့လဟူမူလအမ်နုလဟူမူလအမ်နုငြိမ်းချမ်းတရားမှုရှိတယ်အစ်ဘနုကစီကဖီယောမီလအခိငြိမ်းချမ်းတရားမှုကယောမူလတရားမှမှာဟူမူလအမ်နုနာယောမူလတရားမှာတရားမှနေမှာသူတို့ဟာငြိမ်းငြိမ်းချမ်းချမ်းပဲငြိမ်းချမ်းတရားမှုကိုရရှိကြမယ်ပြီးရန်ခင်းရှင်းကြမယ်ပေါ့နော်ဝဟူမူတဒူထို့ထာမကသူတို့ဒီတရားလမ်းမှန်ရရှိတော်သူများဖြစ်ကြတယ်ဒုနီယာမှာဖီဒုနီယာဝါလအခေရောဒီလောကီဘဝနဲ့လောကုတ်တရားနောက်ဘဝမှာလေနဘဝနထနာစလုံးမှာတရားနာမှန်ကိုရကြရကြနေသူများဖြစ်တယ်ဆိုပြီးတော့အီဘနုကစီကအတိပဲဖွင့်ဆိုခဲ့ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီအာယတ်တော်ကဆူရာကူလန်အမ်အာယတ်တော်80နှစ်မှာအတိအလင်းအလ္လာဟ်ရှင်မေကالذين آمنوا ولم يلبسوا إيمانهم بظلم أولئك لهم الأمن وهم مهتدون تو دو دو دي رو إيمان تاو يونجي دي نلونا نيونجي دي نوشان بايو دي خانا گو ني الله شمي أمين رسول دمان نمي أمين گو لأينا جنو ني دميا ها ترو دو نين چان تايا جي ناو تمنو بوا ما ترو نين چان تايا مي سرو راگا نين ميا ني دي دو كين لو خوين يامي ငြိမ်းချမ်းတရားမှုနဲ့ဂျန္နာလိုဝင်ရမယ်။ဝါဟုမုဟ်တဒွန်။သူတို့ဒီတရားလမ်းမှာအော်လာဟူရှင်မဲနှစ်သက်တော်မူသောတရားလမ်းမှာပုံမှာသူတို့ဟာချင်းမြင့်ချင်းခံရတဲ့ပုဂ္ဂိုလ်များဖြစ်တယ်။ဒါဟာလာအီလာဟ်အီလာလောအော်လာဟူရှင်မဲတပါးဒီကိုပဲအရှိရကိုဘဇူမင်းဆိုအရှိရကိုတူပါနေရှင်ခြင်းမပြုပဲအရှိမဲတပါးဒီကိုဒါလည်းအိဘာဒါခေါ့ကိုပဲမပြုတဲ့တောဟိဒ်ရဲ့ထူးမြတ်မှုပဲ။မောဒီအဲလိုကိုကျွန်တော်ပြချပြီးတော့ပြချစဉ်းစားစဉ်းကျင်တွေးတော့မယ်ဆိုလို့ရှိရင်အောင်မြင်တဲ့လူများဒီဒီလောကီဘဝနဲ့နောင်လောကုတ်တရားဘဝနှစ်ဌာနစလုံးမှာအောင်မြင်တဲ့လူများငြိမ်းချမ်းတဲ့လူများတရားလမ်းမှာရတဲ့လူများဟာသူတို့ရဲ့ယုံကြည်မှုနဲ့အတူနှလုံးသားနှုတ်ရှားခန္ဓာကိုယ်နဲ့အတူနော်ဘယ်အရာနဲ့မှအော်လာဟူရှင်မဲကိုတူပနိုင်ရှင်ချင်းမလုပ်ကြတဲ့လူတွေဖြစ်တယ်ဆိုတာကိုသိရတယ်။ဒီအားရုံမှာသီလင်အော်လာဟူရှင်မဲကတော်ဟိဒ်ယုံကြည်မှုတော်ဟိဒ်ဆိုတာကတိရတဲ့ပဲအော်လာဟူရှင်မဲတပါးလေးကိုသာအီဘာဒတ်ခေါ့ကိုကယ်မှုပြုရယ်ဘယ်တော့မှရှိမလုပ်တဲ့ပုံစံရဲ့ထူးမြတ်မှုကိုအတိလင်အော်လာဟူရှင်မဲကကျွန်တော်ကိုမြင်ကြတော်မူတယ်။ဆက်လက်ပြီးတော့မုဟမ္မဒ်ဘင်အဗ်ဒူလ်ဝဟာဘ်ရဟီမဟူလ္လာဟ်อิหม่ามดีกาหะดีษอเอาตะปุโกเสร็จแล้วพอปะเลยดีหะดีษอกะอันอุบาดะตะบินิซอมิตรอฎิยัลลอฮุอันฮุกอลอุบาดะอิบนุซอมิตรอฎิยัลลอฮุอันฮุกะซิมะกะเรกอลารอซูลุลลอฮิศ็อลลัลลอฮุอะลัยฮิวะซัลลัมตะมานุมะศ็อลลัลลอฮุอะลัยฮิวะซัลลัมมินจารอมุคะเรمن شهد أن لا إله إلا الله وحده لا شريك له وأن محمدا عبده ورسوله وأن عيسى عبد الله ورسوله وكلمته ألقاها إلى مريم وروح منه والجنة حق والنار حق أدخله الله الجنة على ما كان من العمل أخرجاه ريبغا من شهد أن لا إله إلا الله وحده لا شريك له ميدوهار ميدو مسو يو جابي بي بي ميمان بي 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 تيرا بي بي سينيا بي بي بيين بي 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 أو چوكان بي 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 أرانزا بي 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 دو بي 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 ومي بي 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 لوبشو بي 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 ميدو مسو شهد دو يوم جيلة تدي تولي أن لا إله إلا الله وحده الله شمي دبادي ما لوي ميدي كو بي كان دي أشين يهوي يون لوما مشيبو سورا يوم جيلة تدي تولي لا شريك له الله ရှင်မြေကိုလည်းတူပါနိုင်ရှင်ချင်းမပြုဘူးဆိုတာကိုယုံကြည်တယ်သူကလည်းတူပါနိုင်ရှင်ချင်းမလုပ်ဘူး وان محمدا عبده ورسوله محمد صلى الله عليه وسلم ဒီမှာ الله ရှင်မြေရဲ့ကျွန်ဖြစ်တယ် الله ရှင်မြေစေတမန်ဖြစ်တယ်ဆိုတော့ယုံကြည်တယ်ဆိုရင်တဲ့ဒီညမှာကျွန်တော်ပြေချစဉ်းစားကြည့်ပါသုံးသပ်ကြည့်ပါ الله ရှင်မြေတမန်တော်မြတ် صلى الله عليه وسلم ကوان محمدا عبده ين ပြောတယ်အဲ့တော့အလ္လာဟ်ရှင်မြတ်လူတူတယောက်ကိုချီးမြှင့်ပေးတဲ့အစဉ်အမြင့်ဆုံးကအဘဒူဟုပဲအလ္လာဟ်ရှင်မြတ်ဤကျွန်ဖြစ်ခြင်းကျွန်တော်လူသားတို့ဒီ
အော်လာဟူရှင်ရဲ့ကြီးကျွန်များဖြစ်ကြတယ်ဘယ်လူသားရဲ့ကြီးကျွန်မှာမဟုတ်ဘူးဘယ်အဖန်ဆင်းခံရဲ့ကျွန်မှာမဟုတ်ဘူးကျွန်တော်ဒီအော်လာဟူရှင်ရဲ့ဖန်ဆင်းခြင်းရဲ့ကျွန်မိမိကိုယ်ကိုမိမိအော်လာဟူရှင်ရဲ့ကျွန်လို့ခံယူရင်အဲ့ဒါအစင်အမြင့်ဆုံးပဲအဲ့တော့ဒီမှာတမန်နမေကဘာပြောရလဲဝအန်မုဟမ္မဒန်အဘ်ဒူဟူဝရာစူလူမောချထူထူဟာမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ကိုအော်လာဟူရှင်ရဲ့ကျွန်ဖြစ်ကြောင်းဝါရာစူလူအော်လာဟူရှင်ရဲ့ရာစူလ်တမန်တော်အော်လာဟူရှင်ရဲ့ဆေလွတ်လိုက်တဲ့စီလူတော်မူလိုက်တဲ့တမန်တော်ဖြစ်ကြောင်းကိုယုံကြည်တယ်ဆိုရင်လည်းအဲ့တော့တမန်တော်မြတ်ကတုကူကူတူဘလို့ဖော်ပြလဲအဘဒူဟူအရင်ဆုံးဖော်ပြတယ်အဘဒူဟူအလ္လာဟ်ရှိမေကျွန်းပြီးတော့မှဝါရာဆူလူဟူအဲ့တော့လူသားတွေမှာပါစင်ကန်နေတဲ့မှာအမုံမြတ်ဆုံးကကျွန်းဖြစ်ခြင်းနဲ့တမန်တော်ဖြစ်ခြင်းဒီနှစ်ခုကိုချင်းမရဒီဘွဲ့နှစ်ခုတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကအမုံမြတ်ဆုံးပဲပြီးတော့တခြားတမန်တော်များပြီးတော့မှလူသားများတဲ့အနေပြီးတော့ဂျေဂျွန်အော်လော့ရှ်မြေဂျေဂျွန်ဖြစ်တဲ့ပုံပုံများအဲ့တော့ဒီသူမဆိုနော်အော်လော့ရှ်မြေတပါးဒီမှာလို့အချားမီဒီကိုယ်ပဲခန့်တဲ့အရှင်ဟူးရင်မရှိဘူးဆိုတာကိုယုံကြည်မယ်တတိထူနဲ့ယုံကြည်တယ်နှလုံးသားနဲ့ယုံကြည်တယ်နှုတ်ရှာနဲ့ဖတ်ယူတယ်ခန္ဓာကိုယ်နဲ့လည်းအမိန့်နာခံတယ်ပြီးတော့အဘမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ဒီအော်လော့ရှ်မြေဂျွန်နဲ့အော်လော့ရှ်မြေတမန်တော်ဖြစ်ကြောင်းကိုယုံကြည်တယ်ဆက်လက်ပြီးတော့ဝအန်နာအီဆာအဘဒူအဘဒူလာဟီဝရာဆူလူပြီးတော့သူကဆက်လက်ပြီးတော့ယုံကြည်တဲ့အီဆာအလัยဆလမ်ကအော်လာဟူရှင်မေရဲ့ကြီးကျွန်းလည်းဖြစ်တယ်အော်လာဟူရှင်မေရဲ့စေတမန်စေတမန်တမန်တော်ရာဆူလူဆိုစေတမန်ဖြစ်တာကိုသူကယုံကြည်တယ်အဲ့တော့ခရစ်ယာန်ဘာသာဝင်များယုံကြည်တကယ်တော့မဟုတ်ဘူးပေါ့နော်ခရစ်ယာန်ဘာသာဝင်များဟာအီဆာအလัยဆလမ်ကိုနောင်ယူပြီးလဲအော်လာဟူရှင်မေဖြစ်တယ်ဤစာရီဆံကအဘောရှိမြဲပဲဖြစ်တဲ့အလားကျွန်တော်တို့အဆာလုစလို့ခေါ်တဲ့ Trinity ပေါ့နော် 3 in 1ပေါ့အဘောရှိမြဲလဲဤစာဤစာရီရှိမြဲဤစာရီဆံကအဘောရှိမြဲနောက်ပြီးလဲပြီးတော့ Ruhul Qudus ဝိညာဉ်တော်အလ္လာဟုတားတော်ဝိညာဉ်တော်ဆိုပြီးတော့သူတို့ယုံကြည်ကြ Trinity ပေါ့နော်အဆာလုအဲ့တော့ဒါဟာအရှိတန်ကတို့တွေသင်ညောင်းသင်မှဖြစ်စေတဲ့တီထွင်လိုက်တယ်မာယုန်တဲ့ယုံကြည်မှုဖြစ်တယ်အဲ့တော့မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကဗာမင်းတော်မူခဲ့တယ်ပြီးတော့မီဒူမဆိုအီဆာအလัยဆလမ်ဒီအလ္လာဟ်ရှိမရဲ့ကြီးကျွန်ဖြစ်တယ်ကြီးကျွန်ဆိုတာအလ္လာဟ်ရှိမအဖန်ဆင်းခံအီဆာအလัยဆလမ်ဒီအလ္လာဟ်ရှိမရဲ့ကြီးကျွန်လည်းဖြစ်တယ်အဘဒူလာဟီဝါရာဆူလူဟူအလ္လာဟ်ရှိမရဲ့ရာဆူစီဒမန်လည်းဖြစ်တယ်ဆက်လက်ပြီးတော့အီဆာအလัยဆလမ်ရဲ့အချင်းလက္ခဏာနံပါတ်3ကိုတမန်တော်မြတ်ကဝကလီမတူဟူဝကလီမတူဟူအလ္လာဟူရှိမေရာဆူလ်တမန်တော်လည်းဖြစ်တယ်။နောက်ဝကလီမတူဟူအလ်ကာဟာအီလာမာရီယမ်မာရီယမ်တခင်မထံသို့ဂျီဘရီလ်အလัยဟီဆလမ်ကိုဆေလုပြီးတော့အလ္လာဟူရှိမေကဆေလုပြီးတော့ရူဟ်ဝိညာဉ်ကိုဟာလာမုတ်တွင်ပေးခဲ့တဲ့အလ္လာဟူရှိမေရဲ့စကားတော်လည်းဖြစ်တယ်ပြီးတော့ကာလီမတူဟုဆိုအလ္လာဟ်ဒီအီဆာအလัยဟ်ဆလမ်ဒီအလ္လာဟ်ရှင်ရဲ့စကားတော်ကွန်ဖယာကွန်ဖြစ်စေဆိုပြီးတော့ဖြစ်ပေါ်လာတယ်အဖေလို့ဆိုလို့ရှိရင်အီဆာအလัยဟ်ဆလမ်ကအဖေမရှိဘူးအမေပဲရှိတာနော်မာရီယမ်တခင်မပဲမာရီယမ်တခင်မထံသို့အလ္လာဟ်ရှင်ကဂျီဘရီလ်အလัยဟ်ဆလမ်ကိုဝိညာဉ်ကိုတည်ဆောင်လာပြီးမာရီယမ်တခင်မရဲ့တဲ့အိမ်ထဲကိုမှုတ်သွင်းပေးလိုက်တာအဲ့တော့အဲ့ဒီအလ္လာဟ်ရှိမေရဲ့ကလီမာအလ္လာဟ်ရှိမေအမိန်တော်ကွန်ဖြစ်စေဆိုပြီးတော့အီဆာလေးကလူသားစေတမန်တပါးအနေနဲ့ဖြစ်ပေါ်လာတယ်အဲ့ဒါဘကလီမာသူအလ္လာဟ်ရှိမေရဲ့ဇကာအမိန်တော်လည်းဖြစ်တယ်အီဆာလေးဆံကအဖေမရှိပဲအမေဖြစ်တာမွေးဖွားလာတယ်အဲ့တော့ဒါအလ္လာဟ်ရှိမေကကျွန်တော်ကိုဂတိပေးနေရှင်မေတဲ့အလ္လာဟ်ရှိမေဒီအဖေအမေမရှိပဲနဲ့လည်းဖန်ဆင်းနိုင်တယ်အာဒမ်အလัยဆလမ်ကိုဖန်ဆင်းခဲ့တကယ်လို့အာဒမ်အလัยဆလမ်ပထမဆုံးလူသားပထမဆုံးနဗီတမန်တော်ကိုအော်လော့ရှ်မြေကအဖေလည်းမရှိဘူးအမေလည်းမရှိဘူးနဲ့ဖန်ဆင်းခဲ့တာပြီးတော့အီဆာအလัยဆလမ်ကိုအမေပဲရှိပြီးအဖေမရှိဘူးနဲ့ဖန်ဆင်းတယ်အော်လော့ရှ်မြေကအရာရာအမှုကိုစွန့်နိုင်တော်မူသောအကြောင်းတကူတော်ရှင်ဖြစ်ကြောင်းကိုကျွန်တော်ကိုဒါတိစီပုံမူတဲ့အနေနဲ့ကျွန်တော်ကိုဤကဲ့သို့အမျိုးမျိုးဖန်ဆင်းတော်မူခဲ့ခြင်းဖြစ်တယ်အဲ့တော့မီဒူမဆူအီဆာလေးဆလမ်ကအလ္လာဟ်ရှိမေရဲ့ကလီမာဆိုစကားတော်အမိန့်တော်ကွန်ဖြစ်စေဖ
ယကုန်ဖြစ်ပေါ်လာတဲ့ကုန်ဆိုတဲ့အလ္လာဟ်ရှ်မင်းအမိန့်တော်ဖြစ်လာတဲ့အီဆာရဲ့ဆလမ်ဖြစ်တာကိုယုံကြည်တယ်ပြီးတော့အလ်ကောဟာအီလမ်မော်ရယမ်အလ္လာဟ်ရှ်မင်းထံတော်ဘာနေပြီးတော့ဂျီဘရီလ်အလ္လာဟ်ရှ်မင်းကယူဆောင်လာတဲ့အမိန့်တော်ပြီးတော့ရူဟ်မင်းဟုဝိညာဉ်တော်လည်းဖြစ်တယ်ဝိညာဉ်အလ္လာဟ်ရှ်မင်းဖန်ဆင်းထားတဲ့ဝိညာဉ်များတဲ့ဝိညာဉ်တစ်ခုတော်ဖြစ်တဲ့အီဆာရဲ့ဆလမ်ကခုနပြောလို့အန်နာဆာရာခရစ်ယာန်ဘာသာဝင်တို့ယုံကြည်ထားတဲ့အီဆာရဲ့ဆလမ်ကြီးအလ္လာဟ်ဖြစ်တဲ့အကူအွယ်ခံတိုက်တယ်ဆိုတော့ကူအွယ်ခံတဲ့ဖခင်အရှင်ဖြစ်တယ်ဆိုတာမားယူတာကိုကျွန်တော်တို့ဒီဟာဒီသ်ပေါ်နေပြီးတော့သိရတယ်။အဲ့တော့ဝါရူဟွန်မင်ဟူအီဆာရဲ့ဆလမ်ကြီးအလ္လာဟ်ရှ်မင်းဖန်ဆင်းထားတဲ့ရူဟ်ဝိညာဉ်တခုဖြစ်တယ်ကိုယုံကြည်တယ်။ပြီးတော့ဝါလ်ဂျန္နတ်တူဟက်ကွန်သူဟာဂျန္နာဒီဥယျာဉ်ပုံနှံဒီအလ္လာဟ်ရှ်မင်းကမူအမင်များအတွက်ဖန်ဆင်းထားတဲ့ဂျန္နာတရားမဏိမှာဂျန္နာတို့တွားမယ်ဆိုတာကိုမှန်ကန်တယ်မင်္ဂန်ကြောင့်ယုံကြည်တယ်ဝန္နာရူဟက်ကွန်ငယ်ရင်းမိဒီလည်းမင်္ဂန်ကြောင့်ယုံကြည်တယ်ငယ်ရင်းမိကအလ္လာဟ်ရှ်မင်းကိုမြင်ပေတော့သူများအလ္လာဟ်ရှ်မင်းအားတစုံတရာဖြင့်တူပါနိုင်ရှင်တဲ့ကာဖီရ်မူရှရီကူများကိုအလ္လာဟ်ရှ်မင်းကပြစ်ဒဏ်ခတ်တော်မူမယ်ငယ်ရင်းမိဒီလည်းမင်္ဂန်ရဲ့ဆိုတော့ယုံကြည်မယ်ဆိုလို့ရှိရင်တဲ့အဒခလဟူလာဟူဂျန္နတ်အလာမာကာနမင်နလ်အမလီအလ္လာဟ်ရှ်မင်းကအဲ့ဒီလူကိုသူရဲ့သူရဲ့ဘယ်လိုပဲရှိစီအလ္လာဟ်ရှ်မင်းကသူ့ကိုဂျန္နာလို့ဝင်ရောက်စေတော်မူမှာဖြစ်တယ်။ဒါဟာတော်ဟိဒ်ယုံကြည်မှုရဲ့ထူးကြီးမှုပေါ့။ဒီတော်ဟိဒ်ကကျွန်တော်ကိုဂျန္နာလို့ပို့ဆောင်ပေးမယ်အကြောင်းကဖြစ်တဲ့လာအီလာဟ်အီလာလာအလ္လာဟ်ရှ်မင်းမှာလူရဲ့အချမ်းမီဒီကိုယ်ကံတဲ့အရှင်ယာဟူးယမရှိတမန်တော်မြတ်ဒီမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်ဒီအလ္လာဟ်ရှ်မင်းရဲ့ခြေကျွန်းတဲ့တမန်တော်ဖြစ်တဲ့အီဆာအလัยဆလမ်ဒီလည်းအလ္လာဟ်ရှ်မင်းခြေကျွန်းတဲ့အလ္လာဟ်ရှ်မင်းရဲ့တမန်တော်ဖြစ်တဲ့အလ္လာဟ်ရှ်မင်းအမိန့်တော်ကွန်ဖြစ်စေပြီးတော့ဖြစ်ပေါ်လာတဲ့အီဆာခံရင်းခံဖြစ်တဲ့ကိုယ်ကံခံရမယ်အရှင်မဟုတ်ဘူးအီဆာအလัยဆလမ်ကတမန်တော်တစ်ပါးဖြစ်တဲ့ဆိုတော့ယုံကြည်တဲ့ဝါရူဟွန်မင်းဟူဣဇာလေဇန်ဒီအလ္လာဟ်ရှ်မင်းဖန်ဆင်းလာတဲ့ရူဟ်ဝိညာဉ်တစ်ခုတည်းဖြစ်တာကိုယုံကြည်တယ်ဂျန္နာဥယျာဉ်ပုံနှံကိုယုံကြည်တယ်အမည်များအတွက်အလ္လာဟ်ရှ်မင်းကအစဉ်တည်းဖန်ဆင်းပေးတာဖြစ်တဲ့ဂျန္နာဥယျာဉ်ပုံနှံကိုရှိတာကိုမင်္ဂန္တာကိုယုံကြည်တဲ့ဝနာရူဟက်ကွန်မြေမီလည်းမင်္ဂန္တာကိုယုံကြည်ရဲ့နော်ကုရ်အန်ကျမ်းမှာထင်မှာဟာဒီဘောဒ်မှာဖော်ပြထားတယ်လည်းဂျန္နာဂျန်အလ်ဂျန္နာတို့ဂျန္နာဥယျာဉ်ပုံနှံအနာရူမြေမီကိုယုံကြည်တဲ့ဆိုလို့ရှိရင်အဒခလဟူလာဟူဂျန္နတ်အလမကနမင်းနာအမယ်သူရဲ့မိတို့ပဲရှိနေအဲ့ဒီနော်ဒီဝါရှိမကခွင့်လွတ်တော်မူပြီးတော့ဒီတော်ဟဲ့ကြောင့်ဒီယုံကြည်မှုကြောင့်ခွင့်လွတ်တော်မူပြီးတော့အာဂျန္နတ်ကိုဝင်ရမှာဖြစ်တယ်အဲ့တော့ဂျန္နတ်ကိုဝင်ရောက်ဖို့ရတဲ့အကြောင်းခံဒီလာအီလာဟီလာလာတော်ဟဲ့လို့ဖြစ်တယ်အဲ့တော့ကျွန်တော်အဟ်လုစွန္နတ်ဝယ်ဂျမာအာကုရ်အန်ကျောင်းမှာဟာဒီသ်နော်အလာကျွန်တော်အီမမ်ဒီအဘူဟနီဖာအပါဝင်အီမမ်ရှာဖီရီအဘဝီအီမမ်မာလီကီဘာဝင်အီမမ်အဟ်မဒ်အစ်မုဟမ္မဒ်ရဟီမဟူမ်အလ္လာဟ်နာချာရောအီမမ်ဘူခါရီအီမမ်မုစလင်အီမမ်အီမမ်အလ်အဝဇာရီအီမမ်အသ်သောရီအီမမ်ဂျီမီယာအာလောင်းလူရဲ့အကီဒါအဟ်လုစွန္နတ်ဂျမာအပြည့်လာယုံကြည်မှုကမုအ်မင်အီမမ်ရှင်တူတယောက်ဟာဒီတူနီယာလောကမှာအကေပြိမှုတူဆောင်ကြီးဟာရမ်ကျူးလွန်ခဲ့မှာဆိုလို့ရှိရင်တရားမဏိမှာတဟ်တမရှိအတ်ဟီလာအလ္လာဟ်ရှ်မင်းအလိုတော်အောင်ပါပဲအလ္လာဟ်ဟုရှင်မင်းကသူ့ကိုခွင့်လွှတ်ပြီးတော့ဂျန္နတ်ကိုဝင်စေမယ်ဆိုလို့ရှိရင်လည်းအလ္လာဟ်ရှ်မင်းကဆုံးဖြတ်တော်မူမှာဖြစ်တယ်။သို့မဟုတ်အလ္လာဟ်ရှ်မင်းကလိုတော်ရှိမယ်ဆိုလို့ရှိရင်ငယ်မိမှသူ့ရဲ့အဖြစ်ကိုအချိန်အကန့်အသတ်တစ်ခုချွတ်စေတော်မူပြီးနောက်ဆုံးတော့ဒီဂျန္နတ်ကိုဝင်ရမှာဖြစ်တယ်ဒါတော့ဟိတ်ကြောင့်လာအီလာအီလာလောယုံကြည်တဲ့မုအ်မင်များဆိုလို့ရှိရင်ဂျန္နာလိုတနည်းဝင်ကိုရမှာဖြစ်တယ်ပြည့်မှုမရှိတဲ့မုအ်မင်ကတော့ဒါတိုက်ရိုက်ပေါ့နော်လာအီလာအီလာလောပြည့်မှုမရှိဘူးရှိရိကံမလုပ်ဘူးဆိုလို့ရှိရင်တော့ဒါရိုက်အင်ရှာအလ္လာဟ်အလ္လာဟ်ရှ်မေရာဟ်မတ်လောနဲ့ဂျန္နာလိုတော့ဖြစ်တယ်ဒါအာလုဆွန်နတိဝယ်ဂျမာအမယုံကြည်မှုဖြစ်တယ်အဲ့တော့ဆက်လက်ပြီးတော့ဒုတိယဟာဒီသ်တော်ကိုကျွန်တော်ရဲ့ဒီကီတာဘူတော်ဟိဒ်အရှိခ်မုဟမ္မဒ်ဘင်အဗ်ဒူလ်ဝါဟာဘ်ကဆက်လက်ပြောပြတယ်ဒီကလီမတ်တူတော်ဟိဒ်လာအီလာဟိလ္လာလ္လာဟ်ရဲ့ထူးမြတ်မှုရဲ့နှစ်ပတ်တက်ပြီးတော့ဘူခါရီနဲ့မွတ်စလင်ကျမ်းတော်မြတ်ထဲမှာပဲဟာဒီသ်အစ်ဇ်ဘာနာရာဒီအလ္လာဟူအန်
Ithban, Ithban, sudah sahabi radhiyallahu anhu ga. Sembian le, bab yor le suruh sih. Fa inna Allah harrama 'ala an-nari man qala la ilaha illa Allah yabtaghi bi dhalika wajha Allah. Allahu shime ga re. La ilaha illa Allah. Allahu shime ma le chamidi ku hanai de shin hui mishi bu sura go. يبتغي بذلك وجه الله الله شمي من من الله الله شمي نتمو الله شمي من الله ميوبو بيرو يزو بيرو نو الله شمي من الله يزو بيرو يونجي ده فايو ده جن دون ده سلوشين اي دي لوغو اي دي توحيد يونجي مو يونجي ده نلونا يونجي ده نوشان فايو ده كاناكو نيلة دي توحيد الله شمي ما أبا أچامي دي كوكوي كانت أشين يهوي مشي سوراغو أكاونت هي فوري سلوشين အဲ့ဒီလူကိုအလ္လာဟ်ဟိုရှင်မြတ်ကနည်းမြတ်နေပြီးတော့လုံးဝကင်းလို့ခွင့်ပြီးတော့ဘုံမှာဖြစ်တယ်လုံးဝဝင်ရောက်စီတော့ဘုံမှာမဟုတ်ဘူးဟာရမအလေးအလေးအလေးနာဆိုတာကအဲ့ဒီလူကမှဂျာမန်ငယ်ကြီးကိုတားမိတော်မူလိုက်တယ်အဒီဘေကဘေတော်မှငယ်ကြီးလည်းကိုဝင်ရောက်ရမှာမဟုတ်တော့ဘူးဒါဟာလာအီလာဟ်အီလာလာအလ္လာဟ်ရှင်မြတ်မှာအပါအချာမီဒီကုကွယ်ခံထိုက်တဲ့ရှင်အရာဝိလုံးဝမရှိပါဆိုတဲ့ကံနမတို့တောက်ပြီးရင်ထူးမြင်မှုပဲဖြစ်တယ်။အဲ့တော့ဆက်လက်ပြီးတော့အလ်အီမာမ်မုဟမ္မဒ်ဘင်အဗ်ဒူလ်ဝဟာဘ်ကဆက်လက်ပြီးဟာဒီသ်တတိယတပုဒ်ကိုဖော်ပြတယ်။ဒီဟာဒီသ်ကအန်အဘီဆအီဒ်နီလ်ခုဒရီရာဒီအလ္လာဟူအန်ဟူအဘူဆအီဒ်الخضري رضي الله عنه سمعني عن رسول الله صلى الله عليه وسلم قال من صلى الله عليه وسلم من جار مكره قال موسى يا ربي علمني شيئا أذكرك وأدعوك به من مكره موسى عليه السلام قال موسى عليه السلام တမန်တော်မူဆာကအလ္လာဟ်ရှိမဲ့ထာမတော်မှာရှောက်ထားတယ်။အလ္လာဟ်ရှိမဲ့ကိုမူဆာအလိုင်းစလမ်ကဘာရှောက်ထားတယ်လဲဆိုလို့ရှိရင်ဘာတောင်းဆိုတယ်လဲဆိုလို့ရှိရင်ယာရော့ဘီအိုးကျွန်တော်မျိုးကိုဖန်ဆင်းမင်းတော်ဘုရားရှင်အလီမီရှိုင်းအန်နဇကူရကဝအဒရူကဘီဟီကျွန်တော်မျိုးကိုတင်ပြီးတော်မူပါတဲ့ရှိုင်းအန်တစုံတရာကျွန်တော်မျိုးကိုတစုံတရာတင်ပြီးတော်မူပါဇီကီဘော်ဒ်တခုခုတင်ပြီးတော်မူပါတဲ့အဒူကအဇကူရကဝအဒူကဘီအဲ့ဒီအဇီကီဇီကီတော့ ਨੇ ကျွန်တော်ဟာအလ္လာဟ်ရှိမဲ့ကိုတတိယတတတော်မြို့မှာဖြစ်ပါတယ်သူဇီကီတော့ဖြင့်ကျွန်တော်ကအလ္လာဟ်ရှိမဲ့ထံတော်မှာနေပြီးတော့လူဝင်ဆန္ဒကိုတောင်းဆိုမှာဖြစ်ပါတယ်ကျွန်တော်မျိုးကတိတန့်ဇီကီနော်တတိယတတရဲ့ဝါကျတစ်ခုလောက်ရှင်မြတ်တော်မူပါဆိုပြီးတော့မူဆာအလိဆန်ကနော်တမန်တော်မူဆာအလိဆန်ကအလ္လာဟ်ရှိမေထာဘာမှာရှောက်ထားတဲ့ကမ္မအလ္လာဟ်ရှိမေကမူဆာအလိဟိဆလမ်ကိုမိန့်တော်မူရဲ့မူဆာအလိဆန်ကိုအလ္လာဟ်ရှိမေကအီကေရိုမိန့်တော်မူတယ်ကူလ်ယာမူဆာလာအီလာဟ်အီလာလာကူလ်ယာမူဆာအိုမူဆာအတင်ကအီကေရိုပြောပါအီကေရိုဖတ်ပါلا إله إلا الله سبحان الله الله شمي كوروداي موسى عليه السلام قول لا إله إلا الله سودا ذكي رو تنبي رو مجي تقول تنور يتمنى محمد صلى الله عليه وسلم تنور قول بيانبي رو سنبيان يوكيا من جارو مجي အဲ့တော့အလ္လာဟ်ရှိမဲ့ကကုလျာမူဆာလာအီလာဟ်အီလာလာအိုမူဆာအတင်းအကဲလို့ပြောပါလာအီလာဟ်အီလာလာအလ္လာဟ်ရှိမဲ့မှာလို့အချမ်းမီဒီကိုပဲခံလိုက်တယ်ရှင်ဘူးမရှိဘူးဆိုတော့ကိုအတင်းပြောပါအဲ့ဒါလို့မိန့်တော်မူတဲ့အခါမှာမူဆာလေးစံကအလ္လာဟ်ရှိမဲ့ခံတော်ဘာမှာရှောက်ထားတယ်ကာလကုလူအီဘာဒီကလည်းကုလူနဟာဇာအလ္လာဟ်ရှိမဲ့ရဲ့ကြည့်တူနိုင်ကြည့်တူနိုင်မှာဒီဇီကီတော်ကိုဖတ်ရကြတာတဲ့ကျွန်တော်မျိုးကကျွန်တော်တို့ကသူဆိုတာကတိတန်ပေါ့နော်တိတန်ကျွန်တော်မျိုးကတိတန်ဇီကီတော်အလ္လာဟ်ရှိမဲ့ကိုတတိယတဲ့တတတဲ့ဝါကြခ
chimu lusne gu chimu ne paja lusne thanoba ne gu wa dao ne su mu gao dao ne wa ja de gu gu tin bu lu ya lwe zaka de khu tin bi bu ya de mu sa le sam ga taung su de khan ma a lusne ga di la yin la la lo gu tin bi de mu sa le sam ga shin ye i ji jun ni ha lu dan yu dan dan da lo yu su ya de a lu lu pyo pyo chao ga de khan ma a lusne ga me no mu de ka la يا موسى او موسى ابي مكا لو ان السماوات السبع وعامرهن غيري والارضين السبع في كفتي او موسى اكيد كون كين كونت نه ها شيمي ما لوي ادي كون كين كونت ما شي له افا زين غادي مالا اكا كون كين دمان يا الو افا زين غا الو عرش لینگ نو بیت المعمور ملائکہ کون نند مانیا یہ مسجد وہ جاؤں گو وہ کون کی کھنے تھے نو دی حدیث وہ میں چنو دی آرہ گا وہ کون کی سورا کھنے تھے شیرے اے دی وہ کون کی کھنے تھے ما شیرے وہ آمی روہن ملائکہ کون کی دمام یا اپنے زین کا میں آگا اپاوین اللہ شمی مالوی غیری ما شمی مالوی وہ کون کی کھنے تھے ما شیرے اپنے زین کا میں آگا اپاوین ایدو والاربین سبع မီခုနှစ်ထက်အားလုံးကိုယူပြီးတော့ဖီကီဖက်ကင်းရှင်ခွင့်ရဲ့အဖက်မှာထားမယ်ပြီးတော့ဝလာအီလာဟ်အီလာလာဖီကီဖက်ကင်းလာအီလာဟ်အီလာလာအချက်ဒီရှင်ခွင့်အဖက်မှာထားမယ်ဆိုလို့ရှိရင်တဲ့နော်ဒီညမှာကိုယ်တော်မြတ်ကကျွန်တော်တို့ချိန်ခွင့်ပေါ့နော်မီဇန်လို့ခေါ်တဲ့ချိန်ခွင့်ပေါ့စကေးပေါ့နော်တပည့်ကမိုးကောင်းကင်ခုနှစ်ထက်အလောရှိမဲမှာတို့ရေမိုးကောင်းကင်မရှိတဲ့မလာအိကာကောင်းကင်တမန်များအဖန်စင်းကများအားလုံးပြီးတော့မိခုနှစ်ထက်တို့အားလုံးကိုမိကြီးနဲ့ကဘာမိကြီးနဲ့ခုနှစ်ထက်ရှိတာကိုဒီဟာဒီတော်ရာကျွန်တော်သိရတယ်အဲ့တော့ဒီအရာတွေအားလုံးအော်ရှမေမလွေရဲ့ချမ်းခံဖန်စင်းကအားလုံးအားလုံးကွန်ပါဝင်ပြီမိုးကောင်းကင်ခုနှစ်ထက်မိကောင်းမိခုနှစ်ထက်ဆိုအားလုံးပါပြီအဖန်စင်းကများအားလုံးကိုချိန်ခွင်းရဲ့တစ်ဖက်မှာထည့်မယ်ဝလာအီလာဟ်အီလာလာလာအီလာဟ်အီလာလာအလ္လာဟူရှိမင်မာလွယ်၍ချမ်းမြေဒီကိုယ်ကခန္ဓာတဲ့အရှာအရှင်အရာဟူကြီးလုံးဝမရှိဘူးဆိုတဲ့ဇီကီရောလာအီလာဟ်အီလာလာကိုတခြားခြင်းကိုတစ်ခုမှထားမယ်ဆိုလို့ရှိရင်မာလက်ဘီဟင်နာလာအီလာဟ်အီလာလာကလီမတ်ူလာအီလာဟ်အီလာလာဒီမုတ်ချအချိန်ပါစီမှာဖြစ်တယ်လာအီလာအီလာလာဒီအချိန်ပို၍အချိန်တာစီမှာပို့ပြီးတော့လေးလံနေဆုဘဟာနလောဒါဆိုလို့ရှိရင်လာအီလာဟ်အီလာလာဟ်ရဲ့ချူမြင့်မှုဖြစ်တယ်ကျွန်တော်ဒီနေ့အီမန်ရှင်များဖြစ်ကြတယ်လာအီလာဟ်အီလာလာဟ်အလ္လာဟ်ရှင်မြတ်မှာအဘအချမ်းမီဒီကိုကိုယ်ခံတိုက်တဲ့အရာလည်းမရှိဘူးတက်မဲ့အရှင်တက်ရှိလည်းမရှိဘူးမှမကိုယ်ကိုယ်ခံနိုင်ဘူးဒါကိုကျွန်တော်နှလုံးသားနဲ့ယုံကြည်တယ်နံပါတ်1နံပါတ်2နှုတ်ရှာနဲ့ကျွန်တော်ဖတ်ရတဲ့နောက်နံပါတ်3ခန္ဓာကိုယ်နဲ့လိုက်နာကျင့်လုပ်တယ်ဒီလိုက်လိုက်လောလောအသေးပဲကိုသဘောပေါက်နားလည်ပြီးတော့ဒုရတန်တရားမရှိယုံကြည်ပြီးတော့အလုံးသားနဲ့နှုတ်ရှာဖြင့်ခန္ဓာကိုယ်ဖြင့်လိုက်နာကျင့်လုပ်မယ်ဆိုလို့ရှိရင်စစ်မှန်တဲ့တော်ဟိတ်တဲ့အီမန်ရှင်ဖြစ်မယ်နော်ဒီထူးမြင့်လာတဲ့မှုမြင့်လာတဲ့အဖန်စင်းခံများအားလုံးကိုတာမြင့်ထက်တာမြင့်တဲ့ထပ်အဖန်စင်းကမြန်အားလုံးထက်ပို့ပြီးတော့လေးလံတဲ့ပိတောကတုပိတောကနော်ပိတောကလို့ခေါ်တဲ့နော်ကျွန်တော်ဒီလိုမျိုးကလီမတ်တောဟိဒ်ဟူယရှိပိုင်ဆိုင်ထားတဲ့မှုအမြင်များဖြစ်ကြတယ်ဆုဘဟာနလောနော်ကျွန်တော်ကဒီအီမန်ရရှိတဲ့အတွက်အလ္လာဟ်ရှ်မြတ်ထာမာအမြင်တစီကျွန်တော်ကအလ်ဟမ်ဒူလ illah ကျေးဇူးတင်ချီးမွမ်းထောက်ပံ့ပြုဝမှာဖြစ်တယ်ဆုဘဟာနလောအဲ့တော့ဆက်လက်ပြီးတော့ရှေခ်ုလ်အစ္စလာမ်မုဟမ္မဒ်ဘင်အဗ်ဒူလ်ဝါဟာဘ်ရဟိမဟူလာဟ်ကဟာဒီသ်နံပါတ်4ဆက်လက်ပြီးတော့ဖော်ပြတယ်ဟမ်ဟာဒီသ်ဒီအခန်း1ရဲ့နောက်ဆုံးဟာဒီသ်ပေါ့နော်အထောက်အထားအနေနဲ့အီမမ်အတ်တီမီဇီကဆင့်မြန်တဲ့ဟာဒီသ်ကိုဖော်ပြတာလေအန်အနစ်င်رضي الله عنه سمعت رسول الله صلى الله عليه وسلم يقول قال الله تعالى يا ابن آدم
إنك لو أتيتني بتراب الأرض خطايا ثم لقيتني لا تشرك بي شيئا لأتيتك بقرابها مغفرة. الله أكبر الله أكبر. أتبع جاب على سلوشين تمنمي صلى الله عليه وسلم من جاب أبو أبو أنس ابن مالك من سيميني جنو جاكي ياري تمنمي صلى الله عليه وسلم من أبو أبو جنو جاكي ياري قرمي بامين أبو دلي يقول قال الله تعالى الله شمعك من أمورير الله شمعك من أمورير قيامني جان الله شمعك من أمورير يا ابن آدم أو لودا إبرة الله شمعك من أمور كلا غول سلول نو الله شمعك من أمور كلا غول تمانو مك جنو بين لبيو سيميني الله شمعك بامين أمور لي يا ابن آدم Adam ida o luda wo no Allah shme ga o luda du jeno ko khozu bi Allah shme ga mai no mure innaka law ataitani bi qurabil ardi khataaya akai atin ha te bi de naw nga shme than naw ba lu pi mu mya ga ba mi pin law pi ni de pi wa ni de a law mya pya de pi mu ri ne nga shme than lu yauk si la me so lu shin de ti song bi de naw ဆိုတော့ရှင်မေထံတော်ပါလို့ပြီးမှုပြီးမှုဘလောက်များတယ်လဲဆိုရှင်ကဘာမီပြီးလောက်ပြီးတော့မဲ့တမောပြီးဆဲဆဲတမောကဘာမီလောက်ပြီးနှံ့နေတဲ့ပြီးမှုဒူးစီရိုက်တွေကျူးလွန်ပြီးငါရှင်မေထံတော်ပါကိုရောက်ရှိလာမယ်ဆိုလို့ရှင်တဲ့ဒါပေမဲ့အတင်ဟာဆုံးမလာကိတနီလာသူရှိကူဘီရှိုင်အတင်ဟာပြီးမှုများကြီးကျူးလွန်ပြီးခဲ့ပေမဲ့လေ နာရှင်မေထံတို့ရောက်လာတဲ့အခါမှာကိယာမနေမှာလို့ဆိုလိုတာကအလ္လာဟ်ရှင်ရှိတော်မှာယက်တဲ့နေမှာလာသူရှိကူဘီရှိုင်အန်အတင်ဟာငါတမန်တော်ငါအလ္လာဟ်ရှင်ရဲ့ကိုဘောနော်အလ္လာဟ်ရှင်ကမင်းတော်မူတဲ့အတင်ဟာငါအရှင်ရဲ့ကိုဒီတဇုံနေရာနေမှာသူ့ပါနိုင်ရှင်ပြီးတော့ရှစ်ကမကျူးလွန်ခဲ့ဘူးဆိုလို့ရှင်ဟုတ်တယ်အတင်ဟာပြမှုတွေများကြီးကျူးလွန်ခဲ့တယ်ကဘာမေးပြီးတော့ပြီးတော့မယ်ဒါ
ربك بسروشين لأتيتك في قرابها مغفرة نعشمي دي موكشا أتنهو نو تنيا بيديو لنين شانا كن بيبيرو أتنهو يوشي لاما بوكي تو ميا ليمي نعشمي غا أتنهو كن لومو بيبيرو يوشي لاليمي الله أكبر تها حديث قدسي لو كوري نو الحديث القدسي الحديث القدسي سرقا الله شمي من جارو مراغو كما نمجي محمد صلى الله عليه وسلم قال سمعنا الحديث القدسي لكوري يرو شكين ليزا إباميا نيبو مانماميا كما نو في توحيد لا إله إلا الله قال نميا مري مميا لغاري توحيد يونجيمو مانغان سولوشي جنرو logi di bawa logo dia nambo wa tv na na mye thaw ra di bawa so ra ga tinkhara khana da be phit de a chain a kan tan shi le bawa di bawa ma le chanaw in chan da yan lu phi pi do ataya lan na ya ya le du nya le phi pi taya ma ni ma le chanaw nyin chan a chan pi do a pi nge ye myan ni kin we pi do taya lan ma chan na lu yauk shi ya ma phit ba le di kalima la ilaha illallah di မုံမြင့်ဆုံးကကာလီမာတော်ဖြစ်တဲ့အဖန်စင်းကံများအားလုံးကိုခုနှစ်ထက်မိခုနှစ်ထက်အဲ့ဒီကြားမှာရှိတဲ့အဖန်စင်းကံများအားလုံးထက်ပို့ပြီးတော့လေးလံတဲ့ကာလီမာတော်လာအီလာဟီလာလာဟူကျွန်တော်ကအလ္လာဟ်ရှင်မေအီလာနစ်တဲမှုကိုယေရှုပြီးတော့ရှင်မေရဲ့အတွက်ယေရှုပြီးတော့ကျွန်တော်ကနှလုံးသားနဲ့ယုံကြည်တယ်နှုတ်ရှာနဲ့ဖတ်ယူတယ်လာအီလာဟီလာလာအလ္လာဟ်ရှင်မေမှာလေးရရှာမီဒီကိုကခန္ဓာတဲ့
ကိုလက်တွေ့ဘဝမှာလည်းကျင့်တော့မယ်ဆိုလို့ရှိရင်မောက္ခကျွန်တော်ဒီအောင်မြင်မှုရပြီးတော့အလ္လာဟ်ရှိမဲ့ချင်းမြေပြရတဲ့ဂျန္နာလိုဝင်ကြရမှာဖြစ်ပါတယ်
တော်ခိကအလုံးများပါပဲကြီးမားဆုံးတော့เนาะကြီးမားဆုံးတော့ရှင်ကကျွန်တော်ကိုချင်းမြပေးအပ်တယ်နိမအစည်းစဉ်တော့ဖြစ်တယ်ကျွန်တော်ဒီတော်ခိကိုထိန်းသိမ်းရမှာဖြစ်တယ်လာအီလာဟ်အီလာလာအလ္လာဟ်ရှင်မဲ့တားမြစ်ထားတဲ့ပြည့်မှုတွေထဲမှာအကြီးမားဆုံးကတော်ဟိဒ်ရဲ့စန့်ခြင်းပဲအရှိတကူဖြစ်တယ်အလ္လာဟ်ရှင်မဲ့ကိုတစုံတရာဖြင့်အတူတူတူပါနိုင်ရှင်ပြီးတော့ခောက်ကိုကုကွယ်မှုပြုတာဒါအကြီးမားဆုံးတော့ပြည့်မှုရဲ့နာအိုစုပြည်လာအဲ့တော့ကျွန်တော်တို့မိမိကိုမိတော်ဟိဒ်ပေါ်မှာပူဝထူထောင်နိုင်ကြပါစေအလ္လာဟ်ရှင်မဲ့ကျွန်တော်အားလုံးကိုစစ်မှန်တဲ့တော်ဟိဒ်လာအီလာဟ်အီလာလာပေါ်မှာနှလုံးသားကိုင်းထဲမှာပြည့်ရထားရမရှိယုံကြည်ပြီးနောက်ရှာဖြင့်အမြဲတည်းကျွန်တော်လာအီလာဟိလလောကိုဇီကီတော်ယုတ်ဆိုနိုင်စမ်းခန္ဓာကိုယ်နဲ့လေလာအီလာဟိလလောတိပင်နားလေပြီးတော့ခန္ဓာကိုယ်နဲ့ကျွန်တော်ဘဝတစ်ခုတော်ဟိတ်ရဲ့ဘဝတစ်ခုထူထောင်နိုင်စေအောင်လို့ရှိမယ်ကျွန်တော်အားလုံးကိုချီးမြှောက်နေပါစေကျွန်တော်ရဲ့ဖခင်မိစေများကျွန်တော်ရဲ့ညီကိုမောင်မများကျွန်တော်ရဲ့မိဘများကျွန်တော်ရဲ့ဆွေမျိုးသားချင်းများမွတ်စလင်မွတ်မင်အမျိုးသမီးများအားလုံးကိုအောင်လို့ချီးမြှောက်နေပါရဲ့ဘောاللهم آمين يا رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته